ါကြမှာဘာလို့ဒီလိုဖြစ်ရငါကြမှာဘာကြောင့်အိမ်တော်ကွယ်ငါကြမှာဘာလို့ထားခဲ့ခံရလဲဆိုရင်စိတ်ညွတ်မှမမြဲရှိရဒီလိုမျိုးနိုင်ငံသားနဲ့တွဲချင်းပေါ်ယူချင်းပေါ်မှာတိတ်ပြီးတော့စိတ်မကျေနပ်တာလေးရှိကြတယ်ပရိသတ်တချို့မှာလေအဓိကတော့အကူအမပေါ်မှာခမခုနပြောပါစိတ်ရှိတယ်မတို့အခုလက်ရှိမှာတော့မိုက်နောင်ကြီးကအဆင်ပြေပါတယ်အကူကလည်းအမကိုရန် support ဂူကြီးထောက်ပံ့ပေးတယ်အမလည်းအကူတက်နိုင်တယ်များလှုပ်ပေးပြတယ်ပေါ့နော်ဟုတ်ကဟိုအမကိုအရန်ဟိုနားလဲပြေးတယ်ပေါ့နော်အလျှော့လဲပြေးတယ်ပြီးတော့အမတော့ industry လဲမတူ industry မတူဆိုတော့အကိုလာတဲ့လုပ်ငန်းကကြတော့သူကမျိုးရိုးစင်ဆက်ဒီလို glassware တွေပေါ့နော်တကားတွေမှန်နေဘုံကကြီးကမှန်နေအဲ့လိုအပူကားတွေမှန်နေအတန်လုံးမှန်နေလုတ်တဲ့ဆက်ရုံပေါ့သူကမျိုးရိုးစင်ဆက်လုတ်လာခဲ့ကြတဲ့အလုပ်တွေဆိုတဲ့ခါကျတော့အနုပညာတွေကလုံးလုံးယူဘယ်လိုပြောမလဲမတက်ဆိုင်ဘူးပေါ့ဒါပေမဲ့လည်းသူတို့မှလည်းဒီဟိုဘယ်လိုပြောမလဲပရင်းပေါ့ရဲ့ဒီဇိုင်းလေးတွေဆွဲတာလေးတွေတဘာဝနဲ့စီလျော်ပြီးတော့လောက်ရတဲ့ဟာလေးတွေအငွေ့အတက်ကလေးတွေတို့မှလည်းရှိတယ်ပေါ့နော်တို့လည်းအနုပညာရောချစ်တတ်တယ်ဒါပေမဲ့အမတို့နဲ့ကြအရန်ကိုကွဲထွက်လို့နဲ့ဘာမှမဆိုင်ဘူး industry ကလေးဆွဲခါကြတော့အကိုကတော့ပြောတယ်နင်းပျော်တယ်နင်းစိတ်ချမ်းသာတယ်ဆိုရင်လောက်ငါဘာ support လုပ်ပေးရမလဲငါဘာကူညီပေးရမလဲငါကတော့ဟလာ like ပို့ပေးမယ် like ကြိုပေးမယ်ဟလာအကြံဉာဏ်လေးပေးမယ်ဘယ်သချင်းလေးတွေနဲ့လိုက်တယ်အဲ့လိုမျိုးတွေပဲပြောနိုင်မယ် technically တော့သူတော့အကြံမပေးနိုင်ဘူးပေါ့နော်အမလည်းအဲ့လိုပဲအခုတကားကြီးလှတယ်အတန်လုံးနဲ့သူကတော့အမကိုရှင်းပြတယ်ဘလို့ဘလို့ dimension နဲ့ဘလို့ဆွဲတယ်မနားမလဲဘူးဒုတယ်လည်းမနားမလဲမတင်ချလည်းအရန်ညံ့တယ်မွေးကြတဲ့တုံညလည်းမွေးလာတယ်တင်ချဆိုချိန်လုံးကြရတယ်လူဆိုအဲ့လိုပေါ့နော်ဆိုတော့ကိုကအရန်ကိုအတွက်ချက်ညံ့တယ်လူသူကကြတော့အရန်သူကဖြတ်ထွင်းညံ့အရန်ကောင်းတယ်အလေကိုတွေပါဆက်တယ်အဲ့တချို့ရုပ်တွေပါဆိုလေ14ရက်15ရက်နဲ့တကယ်ဟို starship ဟိုလိုမျိုးလေဆက်တဲ့အယုတ်တွေလေကိုတူဆက်နိုင်တယ်အဲ့လိုမျိုးပဲသူ့ဘာသနာပါတာပေါ့အတွက် channel ဆိုင်လို့ရှင်တင်ချတွေပါသူအရန်ပိုင်အဲ့လိုမျိုးပဲကိုအားတန်ရတန်ရပဲလူကလိလာကြတယ်လीเนาะဆိုတော့ချစ်ကြတာသူလည်းအဲ့လိုအလုပ်ကိုရမ်းချစ်တယ်အမလည်းအမနည်းပညာချစ်တယ်လူဖြစ်တဲ့အတွက်ကြောင့်နှစ်ဖက်လုံးကအဆင်ပြေတယ်သူ့လည်းအမလိုက်ပြီးတော့အဲတငယ်ချင်းညီမလေးဆိုအိမ်ဆောက်ပြီးဆိုဟဲ့တငယ်ချင်းငါတော့မှန်လေးကဒေါ်လာလေးအတန်လုံးနေတက်မလားစတူဒီယိုရှင်လည်းမိတ်ဆက်ပြေရပေါ့နော်အမဘက်ကတက်နိုင်နေဟာလေးလုပ်ပေးပြတာပေါ့ဆိုမတို့အခုလက်ရှိမှာတော့မိုက်နောင်ကြီးကအဆင်ပြေပါတယ်အကိုကလည်းအမကိုရမ်း support ဂူကြီးထောက်ပံ့ပေးတယ်အမလည်းအကိုတက်နိုင်တယ်များလုပ်ပေးပြတယ်ပေါ့နော်ဟုတ်ဒါကတော့ဘာသူမဆိုပေါ့နော်ကိုရှင်သွေးလေးလွယ်ထားရပြီဆိုရင်တော့အဖေလည်းဖြစ်တော့မယ်ဆိုတဲ့အခါကျတော့ခံစားချက်တော့ရှိတာပေါ့ဆိုတော့အမကကျတော့အရန်လက်မြန်ချိန်မြန်လုပ်တတ်တဲ့အမျိုးသမီးအဝိဆိုလဲကိုယ့်ဘာသာကိုထိုင်လျှော်တယ်အဲ့လိုမျိုးဘီလက်မြေတွေဆိုလဲဟာဟိုအိတ်ဘွက်လောက်ဆိုကိုကမပလိုက်တာပဲတဲအိတ်တွေဆိုလဲရွှေပလိုက်တာပဲအမြင်မတော်ရင်ဟာခွေးတွေဆိုလဲရေချိုးပေးတာပဲကုန်းကွာပြီးဟင်းနေချက်အဲ့လိုတွေလုပ်တဲ့အခါကျတော့ဟိုဘယ်လိုပြောမလဲအမကတော့နားလိုက်ပင်မနာတတရလေကိုကခံယူထားပြီမယ်ခလေးအတွက်စဉ်းစားရတာပေါ့နော်ကိုကျမ်းမာမကိုရင်သွေးရကျမ်းမာမယ်အဲ့တော့ကိုကတော့စိတ်ပူတာတခါတည်းကိုကတအားစိတ်တူတယ်တစ်ချိန်လုံးပေါ့နော်တခြားလူကိုလှောက်ခိုင်းရရတာနဲ့နေမဲ့လှုပ်တယ်ဘာလို့လဲအမကကြတော့လေသူများအားကိုရတဲ့ကိုကကိုလှောက်ရတဲ့ဟာကိုပူကြိုက်တာပြီးတော့လေသူကအဲ့လိုမျိုးအမတချို့ပြိတ္တတွေအမြင်မှားတာတွေအထင်မှားတာတွေပေါ့နော်တချို့ကြတော့လေဒီလိုမျိုးနိုင်ငံသားနဲ့တွဲချင်းပေါ်ယူချင်းပေါ်မှာတိတ်ပြီးတော့စိတ်မကျေနပ်တာလေးရှိကြတယ်ပရိသတ်တချို့မှာလေဆိုတော့ခါကြတော့အမရဲ့ life ကိုအမပဲမြင်အောင်ကြည့်နိုင်လေအမပဲပို့တည်ရပါတော့ဆိုတော့ဟိုအကိုကတော့အဲ့ဒါနားလဲပြီးရယ်သူကတော့ဒီဘာသာစကားလည်းနားမလဲတော့တခါလေကြာရင်ဝေဖန်နေရလားကဲ့ရဲ့နေရလားသူ့ကိုလှောင်ပြောင်နေရလားသူနားမလဲပေါ့နော်ဒါပေမဲ့အမကသူ့အမြင်နဲ့ပြောတယ်သူကိုယ်ကအမကိုတင်ပြခဲ့တာပါအမအရင်တော့ဘဝကိုလေ positive mindset မရှိဘူးpositive မမြင်တတ်ဘူးပေါ့နော်အမြင်နဲ့ငါကြမှာဘာလို့ဒီလိုဖြစ်ရငါကြမှာဘာကြောင့်အိမ်တော်ကွယ်ငါကြမှာဘာလို့ထားခဲ့ခံရလဲဆိုရစိတ်မျိုးအမမမြဲရှိရငါဘာမှလဲပေါ့နော်အဲ့လိုမြဲတွေးတယ်အကောကြအဲ့လိုမဟုတ်လူဆိုတာဖြစ်စိတ်တန်ဖြစ်လာမှာပဲဖြစ်လာတဲ့ပုံမှာပဲအကောင်းဆုံးဖြစ်ရစီမံပြီးတွားရမှာတဲ့ complaint တက်နေလို့မရဘူးပေါ့နော်ဘဝဆိုတာဆိုတဲ့အခါကျတော့ဖြစ်လာရဲ့လက်ရှိဘဝကဘလို့ကိုကစီမံမှာလဲဘဝရဲ့အစီမံချက်ကိုမခံနဲ့ကိုကဘဝကိုစီမံရမှာအဲ့အတွက်ကြောင့်သူ့အရှုံးမပေးနဲ့ဒီနေ့မကောင်နောက်နေ့ကောင်းချင်ကောင်းမှာပေါ့နေအမြဲတမ်းကြချုံနေရမှာမဟုတ်ဘူးအဲ့တော့နေနဲ့ချစ်တဲ့နေချစ်ရတဲ့လူလည်းနေတွေ့လာအောင်မယ်နှုတ်ချစ်တဲ့လူလည်းတွေ့လာအောင်မှာပဲအဲခွဲခွာချင်းအိုချင်းနာချင်းတည်ချင်းရနေရှောင်လွဲလို့ရတဲ့အရာမဟုတ်တဲ့အတွက်ကြောင့်ဟိုခေးလိုက်ငါလိုက်နေပါဆိုပြီးအကောစိတ်သက်သာအောင်အမြဲပြောပြီးတဲ့ခါကျအမအခုဆို positive mind လေးမြင်လာတာပေါ့နော်ဆိုအမဘဝကအခုနေပြောလာတယ်ဘာမှမရှိဘဲနေတာမှနေနိုင်တဲ့ဘဝမျိုးဖြစ်လာတာပေါ့နော်ဟုတ်